ဒီပညာသင်ကြားချက်တွေအတွက်အကောင်းဆုံးဝက်ဘ်ဆိုက်တုံးခုကျွန်တော်ဒီနေ့ဗီဒီယိုမှာဒီပညာကိုအခြေခံအနေစပြီးတော့လုပ်ငန်းခွင့်ဝင်တဲ့အထိအတုံးချလို့လူများအတွက်ဝက်ဘ်ဆိုက်တုံးခုကိုကျွန်တော်တုံးနည်းနဲ့တကွာပြောပြပေးထားပါတယ်အားလုံးပဲအဆုံးထိကြည့်ရကြပါအရင်ဦးဆုံးကျွန်တော်ပြောပြမယ့်ဝက်ဘ်ဆိုက်နာမည်ကတော့ free code camp လို့ခေါ်ပါတယ်။တည့်ရဲ့ကျွန်တော်လုတ်သမျှကိုကျွန်တော်မိုဘိုင်းအနေနဲ့လိုက်လုပ်နိုင်ပါတယ်။ကျွန်တော်ဖုန်းကနေလိုက်လုပ်နိုင်ပါတယ်။ကျွန်တော်ကတော့ screen ကြီးကြီးပရိသတ်တို့ပြရှင်တဲ့အတွက်ကျွန်တော်ကွန်ပျူတာနဲ့လုပ်ချင်းဖြစ်ပါတယ်။ဒါဆိုရင်သွားလိုက်ကြရအောင်။ဒီဆုံးကျွန်တော် ကျွန်တော်ကြိုက်တာရှာလို့ရတယ်ပေါ့နော်ဒါပေမဲ့ကျွန်တော်ကတော့ဒီနေရာမှာ guest app is free ဆိုတာရေးနေလိုက်မယ်နေပြီးတော့ပြီဆိုရင်ကျွန်တော်ဒီနေရာမှာတင်ချင်တဲ့ဟာတွေတင်လို့ရပါတော့နော်ဥပမာကျွန်တော်ဒီရဲ့ web design certification ပေါ့နော်ဒီဟာကတော့ကျွန်တော်တို့website ဆွဲရှင်တဲ့လူတွေအတွက်အရေးကြီးပါတယ်တရားကျွန်တော်တစ်ချက်ဘယ်လိုသုံးပြရမလဲဆိုတော့ကျွန်တော်ပြပြပေးတော့ပါမယ်အရင်ဆုံးတစ်ချက်နှိပ်လိုက်ပါနှိပ်ပြီးတော့ရင်ဒီအောက်ကိုဆွဲချလိုက်ပေါ့နော်ဒီဘာတော့ဒီက ဒီရပထမဦးဆုံးတနေရာကိုဖြတ်ကျော်ဖို့ကျွန်တော်တို့69ခု69စင့်ပေါ့နော်69စင့်ကိုကျော်ဖြတ်ရပါမယ်ပထမဦးဆုံးအစင့်ကိုကျွန်တော်အရင်လုပ်ပြမယ်စတက်ကုတ်ဒီကိုနှိပ်လိုက်ပါပြီးရင်ဒီနေရာမှာကျွန်တော်တို့အင်္ဂလိပ်စာဖတ်ပြီးတော့လုပ်ရမယ်ပေါ့နော်သူကဒီမှာပြောထားတယ်ကျွန်တော်တို့ H1ဆိုတဲ့ဟာကိုရှာပြီးတော့မှကျွန်တော်တို့ get photo application ကိုကျွန်တော်ပြောင်းမယ်ပေါ့နော် ဒီအောက်မှာမြင်ရတဲ့ဒါပေမဲ့ ဒီ H ဒီအောက်မှာ H1 ဆိုတာတွေ့လိမ့်မယ် H1 တွေ့ပြီးရင်ကျွန်တော်တို့ဒီရဲ့ hello world နေရာမှာကျွန်တော်တို့ cat photo application ပေါ့နော်ဒီရဲ့စာကိုကျွန်တော်တို့သွားထည့်လိုက်မယ်တောက်ထည့်ပြီးရင်ကျွန်တော်တို့ click enter လုပ်လိုက်ပါသူကပြောပါတယ်ကျွန်တော်ဒီတစ်ဆင့်ကိုအောင်မြင်သွားပါပြီဒီနေရာမှာ cat photo application ဆိုတာပေါ်လာပြီပေါ့နော်ဒါဆိုရင်ကျွန်တော်ပထမတစ်ဆင့်ကိုပြီးသွားပါပြီကျွန်တော်တို့ပြီးရင်ဒီနေရာမှာကျွန်တော်တို့ submit and go to next challenge ကိုကျွန်တော်လုပ်လိုက်မယ်ပေါ့နော် ဒါဆိုရင်ကျွန်တော်တို့အဆင့်တစ်ဆင့်ကိုကျော်ဖြတ်ပြီးပါပြီအဆင့်တစ်ဆင့်ကိုကျော်ဖြတ်ပြီးကြောင်းကျွန်တော်ဘယ်နေရာမှာပြန်ကြည့်မလဲဆိုခုနနေရာကိုပြန်သွားလိုက်ပါခုနနေရာကိုကျွန်တော်ပြန်သွားပြီးဒီနေရာမှာအပြာရောင်လေးပေါ်လာပါလိမ့်မယ်ဒါဆိုရင်ကျွန်တော်တို့ပထမအဆင့်ကိုကျွန်တော်အောင်မြင်စွာကျော်ဖြတ်ပြီးပါပြီဒီတိုင်းမဲ့ကျွန်တော်တို့အဆင့်ဆင့်လုပ်ပြီးတော့ရင်နောက်ဆုံးမှ
ပြောတော့ပြပါမယ်ဒုတိယအနေနဲ့ကျွန်တော်ပြောပြပေးမယ့် အချို့ဟာတွေတော့သူတို့ကဖရီးပေးတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တီးတဲ့ ကျွန်တော်ကတော့enroll လုပ်ပြီးသားဖြစ်တဲ့အတွက်go to course ဖြစ်သွားပါပြီ။ဒီနေရာမှာ go to course လုပ်ပြီးလိုက်ပါ။အကောင့်ဖွင့်မှုလိုပဲပေါ့နော်။ကျွန်တော်ကအကောင့်ရှိပြီးသားဖြစ်တဲ့အတွက်ဝင်လိုက်ရုံပါပဲ။အကောင့်ဖွင့်တာကမခက်ပါဘူး။ကျွန်တော်တို့ပုံမှန်အတိုင်းပဲကျွန်တော် website ကိုလုပ်ရင်လောက်ရတယ်လို့ပါပဲ။ဒီနေရာမှာကျွန်တော် week 0 scratch ဆိုတာကျွန်တော်တစ်ချက်လောက်သွားကြည့်မယ်။ဒီနေရာမှာကျွန်တော်စတင်လို့ရပါတယ်။ဒီနေရာမှာသူကကျွန်တော်စာဖတ်ပြီးလဲတင်နိုင်တယ်လို့ကျွန်တော်ဗီဒီယိုနဲ့လဲတင်လို့ရပါတယ်။ဒီနေရာမှာဆိုရင်
ဒီနေရာမှာဆိုနောက်တွေထုတ်ထားပြီးပါတယ်ကျွန်တော်ကတော့ဗီဒီယိုနဲ့အရင်ပြပါမယ်ဒီရက်လက်ချောင်းကျွန်တော်နှိပ်လိုက်ပြီဆိုရင်ဒီနေရာမှာသူကဗီဒီယိုနဲ့ကျွန်တော်တို့တင်လို့ရပါတယ်ဒီနေရာဗီဒီယိုနဲ့တင်လို့ရပါတယ်သူကနှစ်နာရီအောင်ကြာပါတယ်ဒီဗီဒီယိုကြည့်ပြီးကျွန်တော်တို့သူတို့ပေးတဲ့ပုံစံတွေဖြည့်ရှင်းပြီးရင်ကျွန်တော်တို့ကျွန်တော်နောက်ဆုံးဝက်ဘ်ဆိုက်တစ်ခုကိုကျ
consider လို့ခေါ်တယ်ဒီနေရာမှာတစ်ချက်လောက်နှိပ်လိုက်ပါဒီရဲ့ consider လဲကျွန်တော်တို့ account ဖွင့်ဖို့လိုတယ်ပေါ့เนาะကျွန်တော်ကတော့ account ဖွင့်မိတာဖြစ်တဲ့ဆိုတော့ဒီနေရာမှာ p ဆိုတာလေးပေါ်နေပါတယ်ဒါကျွန်တော်နာမည်ဖြစ်လို့ပါဒီနေရာမှာကျွန်တော်တခုခုတင်မယ်ပေါ့เนาะဒီနေရာမှာကျွန်တော် free ရတဲ့ဟာတွေလည်းရှိပါတယ် free မရရင်ကျွန်တော်ပတ်စံပေးရပါတယ် free ရတဲ့ဟာကိုကျွန်တော်ကိုယ်ကိုရှာနိုင်ပါတယ်ဒီနေရာမှာကျွန်တော် python ဆိုတာထည့်လိုက်မှာပေါ့နော် python ဆိုတာကျွန်တော် programming language တစ်ခုပါဒီနေရာမှာကျွန်တော်ထိတ်ဆုံးတစ်ခုကျွန်တော်သင်ခြင်းတဲ့တစ်ခုပေါ့နော်ဒီနေရာမှာကျွန်တော်တစ်ချက်လောက်နှိပ်လိုက်မယ် get started with python ပေါ့နော် python ကျွန်တော်စတင်မယ်ပေါ့ဒီနေရာမှာကျွန်တော် go to course သွားလို့ရပါတယ် go to course ကိုကျွန်တော်သွားလိုက်ပြီးွားရင်ကျွန်တော်စတင်လို့ရပြီပေါ့နော်ဒါတော့ကျွန်တော်လုတ်ပြီးသားဖြစ်တဲ့အတွက်ကျွန်တော်ဒီနေရာမှာစပြီးတင်လို့ရပါတယ်။ဒါမှမဟုတ်ကျွန်တော်အခြား course တွေကိုကျွန်တော်ပြပေးပါမယ်။ဒီနေရာမှာ Python for everybody ဒီနေရာကိုတစ်ချက်လောက်နှိပ်လိုက်မယ်။ဒီနေရာမှာ enroll for free လို့ပေါ်နေပါတယ်။ဒီနေရာကိုကျွန်တော်တစ်ချက်လောက်နှိပ်လိုက်မယ်။ပြီးရင်ဒီလိုမျိုး7 day free trial တွေဆိုရင်ကျွန်တော်9ရက်ပဲအစမ်းသုံးခွင့်ရပါတယ်။ဒီလိုမျိုးဟာမျိုးတွေကိုကျွန်တော်ကအကြံတော့မပေးပါဘူး။ဒါပေမဲ့ဝယ်ခြင်းလဲဝယ်လို့ရပါတယ်ကျွန်တော်အခြားဟာတစ်ခုခု example ပါပြမယ်ပေါ့နော်ဥပမာဒီနေရာဒုတိယတစ်ခုပေါ့နော်ဒီရဒုတိယတစ်ခုကျွန်တော်ပြပါမယ်ကျွန်တော် free ရမရကျွန်တော်စမ်းကြည့်မယ်ပေါ့နော်ဒီနေရာမှာ enroll for free ကိုကျွန်တော်ထပ်နှိပ်လိုက်ပါဒီနေရာမှာ तू ကပြောမယ်ကျွန်တော် certificate ယူမယ်ဆိုရင်ကျွန်တော် $49ပေးရမယ်ပေါ့နော်ဒါပေမဲ့ကျွန်တော်က certificate မယူတော့ပါဘူးတင်ရုံပဲတင်ရှင်းတဲ့အတွက်ကျွန်တော်က audit only ဆိုတာတစ်ချက်လောက်ရွေးပေးလိုက်ပါပေါ့နော်ဒီနေရာမှာ continue လုပ်လိုက်ပါဒါဆိုရင်ကျွန်တော် start landing ဆိုတာပေါ်လာပါပြီဒါဆိုရင်ကျွန်တော်စပြီးတော့မှတင်လို့ရပြီပေါ့နော်ဒီလိုမျိုးပြီးတော့ရင်ကျွန်တော်တို့ဒီနေရာမှာ week 1ကျွန်တော်တစ်ပတ်နှစ်ပတ်သုံးပတ်လေးပတ်ဆိုပြီးတင်လို့ရပါတယ်သူပြောတဲ့အတိုင်းပဲကျွန်တော်တို့ guest study ကိုနှိပ်ပြီးကျွန်တော်တို့ video လေးတွေကြည့်ပါရုံပါပဲအဆုံးထိပြီးရင်ကျွန်တော်တို့certificate ပေးပါလိမ့်မယ်ဒါပေမဲ့ certificate ကကျွန်တော်$49ပေးမှရမှာပါဒီနေရာနေစပြီးတော့ကျွန်တော်တို့လိုချင်တဲ့ course ကိုကျွန်တော်ဒီနေရာမှာရှာပြီးတော့မှပတ်စံပေးပြီးလဲတင်နိုင်လို့ကျွန်တော်အခမဲ့လဲတင်နိုင်ပါတယ်ကျွန်တော်ဒီနေ့ဗီဒီယိုမှာတော့အတုံးဝင်တဲ့ website 3ခုကိုပြပြပြီးတော့တာဖြစ်ပါတယ်နောက်တဲ့ဗီဒီယိုတွေမှာလည်းဒီထက်ကောင်းတဲ့ဤပညာဗီဒီယိုတွေထပ်လာပါဦးမယ်ဒါကြောင့်မို့ကျွန်တော် page ကို like follow နဲ့ subscribe လုပ်ခဲ့ကြပါနောက်တဲ့ဗီဒီယိုတွေမှာပြန်တွေ့ကြမယ်